ကြောင်ပြပြီးဆော့ခဲ့ရတဲ့ဂိမ်း၅မျိုးနံပါတ်1 Warcraft 3 FOC Fire Corridor ဒီမက်ကတော့ Arena တစ်ခုမှာ Enemy Corridor တွေခြေခြေတက်ခဲ့ရတာဖြစ်ပြီးအတော်လေးကိုမှစုံလင်ပါတယ်ဒီထဲမှာ One Piece, Naruto, Bleach တို့လိုထိပ်သီး Enemy တွေရဲ့ Corridor တွေနဲ့ Freezer, Boss တွေတက်ပြီးတစ်ဖက်နဲ့တစ်ဖက်အနိုင်ယူရမှာပါ Island တစ်ခုလောက်ရပြီဆိုနေစရာမရှိအောင်လိုက်တဲ့ကြောင်သားလို့ဆိုရင်နာနာယာရှီခီကတော့ငယ်ဘွားရဲ့အိမ်မက်ဆိုးပါပဲカトン、王天下の術。バシラー！カトン、王家系の術。ナナヤ。オーリー！ドラアロディ、レジャーズオドラ。ဒေါ်ရောင်မစပယ်ရီကစတမိုက်လုပ်ပြီးကြာရယူကျုံးတဲ့ဘော်ဒါတွေကတော့ LOD ပဲဆော့တာများပါတယ်ဒီမှာလည်းအတော်လေးကိုခွေးရတဲ့ခိုက်တက်လေးရှိပါတယ်ဘတ်စပယ်ရီနဲ့အသည့်နားလည်းကလေးတွေသိတာလေကိုတဲ့ကျဲတဲ့ခွေးကြီးကိုအမုန်းမပြေစပယ်ရီနဲ့တီးသွားတာပေါ့ဒီမှာမှာ Asus K3/K3 Market တို့ပြီးတခြားအိမ်မဆိုးတွေအများကြီးရှိခဲ့ပါတယ်ဒေါ်ရောင်အော့စတာဒေါ်ရောင်တော့အထွေထူးရှင်းပြဖို့လိုမယ်မထင်ပါဘူးဒေါ်ရောင်ရဲ့မူလအစားဖြစ်ပြီးဂိမ်းဆိုင်မှာတကယ်ဆရာကြီးတွေနဲ့ဆော့ကြတဲ့မှတ်လေးပေါ့လက်စစ်လောက်မန်အောင်စားတိုင်ကိုတစ်ဆိုင်လုံးကိုတိတ်လို့ရတဲ့အထိကျမ်းပါတယ်Hesca Fiber ဆိုရင်လည်းဘယ်ရတဲ့အထိကိုကျဲပြီးတော့တစ်ဖက်က Vanguard ထည့်ရင်ဆက်မစော့တာမျိုးတွေရှိခဲ့ဘူးပါတယ် Pokemon Defense Pokemon ဖမ်းမယ်ဆိုပြီးထောက်လိုက်တာနဲ့အုတ်စုကြီးဝင်လာတာမျိုးကြုံခွင့်ကြလာဒီ Pokemon Defense ဆိုရင်လည်းလူဆော့များတဲ့ map တစ်ခုဖြစ်ပါတယ် Game လေးမှာတော့ကိုယ်ထဲမှာရှိတဲ့ Pokemon အကောင်လေးတွေကိုဖမ်းပြီးသူများစီတိုက်ခိုက်သူများတိုက်ခိုက်တဲ့ Pokemon တွေကိုပြန်လှည့်ပြီးတော့ခုခံရတာပါအထဲမှာ Boss ကြီးကလည်းအတော်လေးကျဲတာပေါ့ဘယ်ရတဲ့အထိလဲရှေ့ကပြောပြသွားတဲ့အကြောင်းအရာတွေကတော့ငယ်ဘွားအိမ်မက်လေးပေါ့ဘောရာတို့လည်းဒီ Game map လေးတွေကိုကြောင်းဖွင့်ရတယ်မှာအဓိကနေတော့ပါအရင်လိုဘော်ဒါတွေအုတ်လိုက်ကြီးမစော့နိုင်ကြတော့ပေမဲ့တစ်ခေါက်လောက်တော့အရင်လိုပြန်စော့ကြင်ပါသေးတယ်နံပါတ်2ဒေါင်းဟေးPS2 ဂိမ်းဆိုင်ဖွင့်တဲ့ဘောစီတွေအကြောက်ဆုံးဂိမ်းတစ်ခုဖြစ်တဲ့ Dawnhe ကိုအားလုံးမှတ်မိကြအောင်ပါ။ကျန်းတဲ့နဲ့လမ်းတွေ၊တောင်တန်းတွေ၊တစ်တောတွေထဲမှာအပြိုင်ဆိုင်တဲ့ကျွန်တော်တို့ငယ်ဘဝတွေကိုမတ်တရားလေးဖန်တီးခဲ့ပါတယ်။ဒီဂိမ်းဆော့ရင်ဒီကအသက်ကစတက်ပြရတာပဲဗျ။တကယ်ကြီးနေတဲ့သူဆော့ရင်ငါ့လိုလောက်တက်လားဆိုပြီးပြတဲ့အကွက်တွေ၊တကယ်ကြီးပြတဲ့အကွက်တွေမိုက်လို့တိုင်းဘယ်လိုလုပ်ရလဲဆိုပြီးလိုက်မေးရတွေကလည်းလွားစရာကောင်းပါတယ်။အဲ့လိုစတက်နေပြတယ်ဘောစီတွေကကြောက်နေပဲဗျ။ဘာလို့လဲဆိုတော့စတက်ပြတဲ့ခလုတ်တွေကိုကိုမိုတွေတွဲနေရတာဖြစ်ပြီးတိတိကျကျမလောက်တဲ့သူတွေနဲ့ခလုတ်တွေလိုလိုနေမဆက်ရောက်သွားတက်ကြလို့ပါပဲ။ပြောရရင်ခလုတ်တွေရဲ့အခြေခံပေါ့။ဦးလေးရင်စပိန်စားမဲ့လို့ပြောတာနဲ့ဘူးခလုတ်မပါတဲ့ခလုတ်တွေကိုထုတ်လာတက်တဲ့ကျွန်တော်ငယ်ဘွားရဲ့ဂိမ်းဆိုင်ကဘောစီတွေပေါ့ဗျာ။ဂိမ်းထဲမှာစပိန်စီရဲ့အကွက်ပြရင်ကိုရဲ့ဝက်ပွန်တွေကပိုပိုပြီးမြင်လာတယ်။အမြင်ဆုံးကတော့ပလေးပေါ့။ပလေးနဲ့ပတ်ရတာကိုတကယ်ရတာရှိကြမယ်ဆိုတာသိပါတယ်။ကျွန်တော်တို့ရဲ့ဒေါဟေးကတော့အခုချိန်မှာပြန်ဆော့ရတော့ကျွန်တော်တို့ကိုစိတ်ချနှမ်းမှုပေးနေရောမှာပါ။Alright! Have it you! Well, almost! နံပါတ်3 General ငယ်ဝရဲ့ယင်းနေဆုံး RDS ဂိတ်တစ်ခုဖြစ်တဲ့ General ကိုအားလုံးသိကြမှာပါဒီထဲမှာအထူးကအဖြစ် USA, China, GDA ဆိုပြီးတော့ပါပါတယ်ကျွန်တော်တို့ကတော့မြန်မာမှု version အစိုက်ရောက်လေးပေါ့နော်အဲ့ဒါလေးကိုပဲဆော့ဖြစ်ပါတယ်။ဒီဂိမ်းကိုလည်းကြောင်ပြပြီးဆော့ခဲ့ရတယ်ဆိုတော့ကြောက်ဖွေရသည်ရဲ့မတ်တရဂိမ်းလေးတစ်ခုပေါ့။ US Test ဆိုရင်လည်း Trip တွေ Super Weapon တွေဖြစ်တဲ့ Orbital Strike တွေကကျဲလွန်းလို့မယူခိုင်းကြပါဘူး။ပေးလဲရပြီဆိုရင်လည်းရဟဲ့ရဲ့အုပ်စုလိုက်ကြီးနဲ့ Share ဖြူတာပေါ့ဗျာ။ China Tech ကတော့ Nuclear တွေနဲ့တင်ကားတွေ Hacker တွေတော်လေးရောမှာကျဲပါတယ်။ Super Weapon မှာဆိုရင်လည်းအကျဉ်းဆုံးခူးတော့အကြဆုံး Nuclear ကြီးကိုလည်းပိုက်ဆိုင်ထားပါသေးတယ်။ဂျီရီကတော့အတော်လေးကိုမှစိုးရလုံးပါလေ။ကိုပြောင်းနေရစကန်တဲ့အတူပဲနျူကလ িয়ার ကထောက်စစ်တွေကြောင့် powerful ဖြစ်တဲ့တက်တက်တက်ဆိုလဲအမားပါဘူး။ကားတွေကိုလိုက်ပစ်ပြီးတစ်ဖက်ကိုအာယုံနောက်တဲ့ sniper ကတော့ sniper troop တွေမှာအကြိုက်ဆုံးပါပဲ။လက်များတဲ့လူကြီးရှစ်တိုက်ရင်တော့ပွဲချိန်3နာရီလောက်ထိကြာတတ်ပါသေးတယ်။ strategy ကောင်းတဲ့သူတွေနဲ့တွေ့ရင်တော့ဒီဂိမ်းမှာတော်လေးလက်စွပ်ထက်ကြပါလေ။ဘောရာတို့နေတယ်မှလည်း general နဲ့အတူကြောက်ဖွေရသည်ရဲ့အမတ်တရားလေးရှိကြမယ်လို့ထင်ပါတယ်။ Fans out there. Little off roading. Looks like a good run. Whoa! Unit lost. They won't get a lot. What do you got? Let's take this one. Unit lost.
Need a point man? Always prepared. Got room for five. Let's go for it. Come on. You want some of this? It should be fun. Let's go for it. You are victorious. Number 4, 54NY DJ Fighter. ကျောင်းညနေကျောင်းစီခေါလောက်ထိုးပြီဆိုတာနဲ့စာကြဘိုးရီနဲ့မင်းကလေးထက်ကျောင်းခေဝါကိုယင်ပြပြီးစက်မရမှာဆိုလို့ဂိမ်းဆိုင်ကိုခြေကုပ်တုပ်ခဲ့တဲ့အကြောင်းရင်းတွေမှာအားလုံးတိကျတဲ့ DJ Fighter ဆိုတဲ့ဂိမ်းလေးရတော့အပါဝင်ပါပဲပေါ့ဒီဂိမ်းကို2004ခုနှစ်မှာနာမည်ကြီးလူကြိုက်များတဲ့ Hip Hop Artist တွေနဲ့အဖွဲ့အစည်းတွေကြားပဋိပက္ခတွေကိုပုံဖော်ထားပါတယ် Studio Fat Joe နဲ့ Fast and Furious ဇာတ်ကားတွေရတယောက်ရပ်ပါတယောက်ဖြစ်တဲ့ Ludacris တို့အပြင်တခြား rapper တွေအများကြီးကိုထည့်သွင်းထားပြီးတော့ story ဘိုင်းကိုလည်းဟာကွက်မရှိအောင်ဖန်တီးထားပါတယ် story mood theme မှာတော့ကျွန်တော်ရဲ့ချစ်တော်ကြီး Snoopy ကို final boss အနေနဲ့တွေ့ရမှာဖြစ်ပြီးကျွန်တော်တို့အနေနဲ့ကတော့ character တယောက်ဖန်တီးရမှာပဲဖြစ်ပါတယ် story mood ဆိုတဲ့နေရာမှာအားလုံးပဲသဘောကျကျချက်ချက်ရှိပါတယ် customization လေဟုတ်တယ်မလားကျွန်တော်တို့ရဲ့ character တွေကိုအဝတ်စားတွေလက်ဝတ်ရည်နံတာတွေ tattoo တွေစေပေးပြီး make up ထံကကော်ဝါပုံမိုက်တယ်ဆိုပြီးအပြိုင်ဆိုင်စေခဲ့ကြတာတွေကလည်းအရန်ကိုပြောဖို့ကောင်းတဲ့မေးမြတဲ့အခြေအနေပေါ့ဗျာရှူရမှုမဟုတ်ပဲ free move ဆောတဲ့နေရာမှာလဲဘော်ရာချစ်ချစ် web set 1တီးလို့ရတယ်လို့ဘော်ရာနဲ့အရန်တက်မြက်ပြီးစီးလို့တဲ့ချိန်တွေဆိုရင်လဲ2 set 2မှုလဲပါလို့အတော်လေးကိုစိတ်ကြင်နိုင်မှုပေးနိုင်တဲ့ဂိမ်းလေးတစ်ခုဖြစ်ပါတယ်တက်ခဲတဲ့နေရာမှာဆိုရင်လဲရရပြပါဝါပြည့်ပြီဆိုရင် R3 ဘူးခလုတ်ကိုဖေကောပြီးပွတ်လို့လို့ဂိမ်းဆိုင်ရဘောစီပါ close shot တွေတက်တက်ဆူရတဲ့အထိတောက်ကြလို့ကောင်းတဲ့ဂိမ်းလေးပေါ့ဘော်ရာအနေနဲ့လဲအခွေရေးချုပ်လို့ PSU ဂိမ်းတွေပြန်ဆော့ရခါကျွန်တော်ရဲ့ DJ Fighter ကိုမမေ့ပါနဲ့အခုတက်ဆက်ပေးခဲ့တာတော့ DJ Fighter ဆိုတဲ့ဂိမ်းလေးပဲဖြစ်ပါတယ် Number 5Counter Strike ကြောင်ပြပြီးစောခဲ့ရတဲ့ဂိမ်းတွေထဲမှာ Counter Strike ကိုကြော်သားလို့ပဲဖြစ်ပါမယ်။အခုကတော့ Graphic ပိုကောင်းတဲ့ CS2 ကိုစောနေကြပြီဆိုပေမဲ့လည်းအရေကမူလအစဖြစ်တဲ့ Counter Strike 1.6 ပါပဲ။ဒီထဲမှာတော့ AWP လောက်ကို Call of Duty နိုင်ကို CI ဖြစ်နေပါပြီ။အမတ်တရရေလို့ပြောရမယ်ဆိုရင်တော့ကိုက CD ဘက်ရောက်နေပြီဆိုရင်မရမက AK47 လိုက်လူတာမျိုးတွေ Street ကိုဆိုရင်ထဲမှာ CV Gravity 0ထပ်ထားပြီးအမြင့်ခုံတာမျိုးတွေပေါ့။တချို့ဆိုရင် Battery အသုံးပြုပြီးရေထဲကကြည့်ပြီးဖောက်ပြတာမျိုးတွေထိနှိပ်စက်ကြတာပါ။ Counter မှာတော့တခြားဂိမ်းတွေလိုမျိုးများများဆဆရေတော့မရှိဘူးပြ။အိမ်ကောင်းတဲ့သူတွေကတော့ไซเบอร์โปรจีတွေပဲแมปတွေကလည်းတကယ်အများကြီးပါပဲဒီထဲမှာ FY Snow ဆိုတော့แมปကတော့လူဆော့များပါတယ်အရင်လိုဘော်ဒါတွေအပြုတ်လိုက်လေးတိုက်ရေးဆော့တာလွဲလို့အခုထိလည်းဆော့ကစားလို့ရနေတော့မှာပဲကြောက်ဖွေရာသီလေးလည်းပြန်ရောက်ပြီဆိုတော့အမတ်တရရလို့ရညာပြန်လဲပြီးတော့တင်ဆက်ပေးလိုက်ပါတယ်ဘော်ဒါတို့ရောကြောင်းပြေးပြီးဘာခင်းနေဆော့ကြလဲကွန်မန့်မှာပြောပြပေးတော့ပါအောင်နော်